Tama. Tama. Tama me sa phu ko phu do tiklu. O lo tikla do. Swa lo ho khu ni lo. Awe te o so lo Africa. Asia. America do. Australia mo su. Ta su lo go wo ni lo. Tama ta pa pa phu o to ku a a wo wo lo ti sa do. O sa a lo lo me tiklo. Rico.ကပီပွဲတော့ချီဟောကွီးနေနော်အဝဲတီတဖောက်အော်အော်ဝဲနာစာဖူးကိုဖူလအပလူခွီးအိုအကလူလအမေညာတဖာစာဖူးကိုဖူလအစွားတဖာစာဖူးကိုဖူလအဒုအော်အဖိုးနူချီစာဖူးကိုဖူလအပလူခွီးတိုအကလူလအမေတတော်ဆွဲပဝဲတော့အကူအကားနေနော်တမမေစာဖူးကိုဖူလအူပါလပလဖဲဒေနူစောတဖာဦးအစကတော်တော့သူခဲကနီဤဒါစောတလဲဦးဒါတစီတကီနီလောမေစာဖူးကိုဖူလအော်တာဖိတညာခူမတော့ဘွားကညောတော့စာဖူးကိုဖူးစီကောနီလော